ဟဲ့အားလုံးမင်္ဂလာပါ Adobe Pagemaker 7.0 ထဲမှာဒီတင်ခင်းတာလည်းအရေးကြီးတဲ့တင်ခင်းတာတခုဖြစ်ပါတယ်ဒါလည်းမတိမဖြစ်တည်ထားမှာပေါ့နော်ဥပမာကျွန်တော်တို့ new user ရဲ့တရားယူလိုက်တဲ့အခါမှာ new user ရဲ့တရားယူလိုက်တဲ့အခါမှာဒါ American နိုင်ငံ system ရဲ့နိုင်ငံရဲ့ letter ပေါ့နော်ရုံသုံးစာရွက်ဖြစ်တယ်ဒါပေမဲ့မြန်မာနိုင်ငံမှာကြတော့ letter ကိုသိမသုံးပါဘူးဘာလို့သုံးလဲဆိုတော့ A4 ကိုသုံးပါတယ်အဖို့သုံးတယ်အဲနောက်ပြီးရင်တို့ကအာကိုလိုအပ်လို့ရှင်တော့ double sided ပေါ့နော်မလိုအပ်ရင်တော့နော်မယူလို့ရလဲဆိုတော့ double sided ဒီကိုဖြုတ်ထားခဲ့လို့ရတယ်အလျားလိုက်ယူမလား down လိုက်ယူမလား down လိုက်ယူမယ်ဆိုရင်တော့ orientation မှာထော့ကိုယူပစ်ထားမှာဖြစ်ပါတယ်ဒီမှာကတော့တရွက်ပေါ့နော်ဇာတ်မျက်နှာတရွက်ပဲယူမယ် okay ဒါကြတော့ A4 size နော်ဒီကောင်လေးကိုလောဆယ်ဖြတ်လိုက်မယ်လို့ကြည့်ပြလိုက်မယ် file new size တရယူမယ်အဲ့မှာကြတော့ပြန်ပြီးတော့ letter size ကိုသူကပြန်ပေးတယ်ဟမ် letter size ကိုသူကပြန်ပေးတာပေါ့နော်ကြက်တာဆိုရင်ကျွန်တော်တို့ကပုံမှန် A4 size ကိုပဲထားရှင်တယ်ဆိုရင်ဥပမာ file new ဒါလည်း letter size ပဲနော်ကျွန်တော်တို့က A4 size ပဲထားရှင်တယ်ဆိုရင်ဒီတိုင်းမှာနေပြီးတော့ရွေးပေးထားမယ်တိုင်းမှာ font size ကိုဘယ်လောက်ထားမလဲဆိုတော့other ကိုကြိုက်တဲ့ site တွေကိုရွေးထားပေးလို့ရတယ် other point site ပေါ့နော်ဒီ font site ကိုဘယ်လောက်ထားမလဲဆိုတော့ကျွန်တော်က select လောက်ထားမယ်ပုံမှန်ပေါ့နော် select ပဲထားမယ် font site ကို select ထားမယ်နောက်ပြီးရင် font မှာကြတော့ဒီမှာ win researcher ရှင်းမယ် win တောင်ကြီးရှင်းမယ် win researcher နဲ့ပဲ win researcher ကိုပဲရွေးလိုက်မယ်ပေါ့နော် win researcherကဲဟုတ်ပြီကျွန်တော်တို့ type 1က font ကိုရွေးပြီးတော့ပြီးရင် size ကိုလည်းရွေးပြီးတော့ပေါ့နော်အဲကြည့်တာဆိုရင်အခုကျွန်တော်တို့ဒါဒီဘက်မှာဆိုရင် normal ရွေးထားပေးတာပေါ့နော်ဒီအတိုင်းကိုရွေးထားပြီးရင် file ကနေပြီးတော့ document setup မှာကျွန်တော်တို့တော့ပေးရမယ်နော်အဲ document setup မှာ letter ကိုရွေးပြီး A4 ကိုရွေးမယ် letter စား A4 ကိုရွေးမယ်ပြီးရင် double sided ကတော့ဒီအတိုင်းပဲထားပါမယ်နော်ကြပြီးရင် down line ထားမယ်ဒီနေရာမှာကြတော့ .5 နော်အဲ .5 ကို copy ကူးပြီးတော့ဒီဘက်မှာလည်း .5 ဒီဘက်မှာလည်း .5 နော်ဒီဘက်မှာလည်း .5 ဆိုပြီးတော့ copy ကူးထည့်လိုက်ပါနော်ဒီက .5 ရေးထားတဲ့ကောင်လေးကိုဒီဘက်ဒီမှာအကုန်လုံးကို copy ပေါ်ပြီးတော့ထည့်လိုက်ဥမာ .5 မထားဘူးဗျာကျွန်တော်တို့က .4 လောက်ပဲထားရှင်တယ် .4 ကို copy ကူးမယ်sorry ဒီကနေပြီးတော့ control c ယူလိုက်နော်ဒီဘက်မှာ .4 ဆိုပြီးတော့ထားမယ်ပြီးရင်တော့လည်း okay ကိုယူပေးလိုက်နော် okay ဒါဆိုရင်ဘာလုပ်ထားပြီလဲဆိုတော့ setting ရှင်ပြီးတော့ရတယ် setting ရှင်ထားပြီဆိုရင် new စာရွက်တရွက်ယူလိုက်တာနဲ့ကျွန်တော်ရှင်ထားတဲ့အတိုင်းကိုသူက okay ကြားလာမယ်ဒါဆိုရင်မြန်ဆန်တာပေါ့နော်စာရွက်တရွက်ယူရတာမြန်ဆန်တယ်ကဲဒီကောင်လေးကိုရှင်းလိုက်အဲဒီနေထားရှင်းလိုက်ကဲသူ့ကိုစာရိုက်တော့မယ်ဆိုရင်သူကဘာနဲ့ပဲလဲဆိုတော့ကျွန်တော်တို့ရွေးထားတဲ့အတိုင်းဝင်းရစာချဖောင်းကိုဆီလင်းနဲ့နေပြီးတော့ယူပေးတယ်နော်အဲ့ဒီစနေအပြင်ကျွန်တော်တို့ဒီဗယ်မာကိုလိုတဲ့စာလေးတွေကိုရိုက်တည်လို့ရတယ်ပေါ့နော်ရောမာဒီဒီတဲ့ဒါပုံနည်းဗီဒီယိုရိုက်ကူဒီကဲရေစာနော်ပြတာဆိုရင်အခုဒါဝင်းရစာချာနဲ့ယူထားတယ်ယူဝင်းရစာချာနဲ့ယူထားတယ်ဖောင်းကိုကျွန်တော်တို့ကအသုံးပြုလိုက်တယ်ပြတာဆိုရင်ဒီကောင်ကိုပိတ်လိုက်တယ်နော်ဘာနော်မစေဘာနော်စာရွက်တရက်ထပ်ပြီးတော့ယူပါမယ် fine new အဲဒီတိုင်းပဲကျွန်တော်တို့ယူထားတဲ့အတိုင်းပဲကျွန်တော် font size ကလည်းဒီတိုင်းပဲကျွန်တော်တို့ရွေးထားတဲ့အတိုင်းပဲ win size နော်ဒီမှာယူထားတဲ့အတိုင်းပဲနော်ဒီကဟိုမှာယောမှာဒီကျေတဲ့တော့လိုအပ်ရင်တော့ကြီးပေးလို့ရတာပေါ့နော်ညောယောမှာ digital ဆိုပြီးတော့ font size ကလည်း select ပဲဒီကောင်ကိုပိတ်လိုက်မယ်နော်ညော no လောက်လိုက်ဒီကောင်လေးကိုပြန်ပိတ်လိုက်မယ်ကဲတို့ရော page maker ကိုပြန်ဖွင့်ကြည့်အောင်
ใส่เวทีอยู่ไลน์พี่ดูได้มั้ยชื่อเนมมั้ยมีมาโลย้ายมั้ยหรือว่ามีมาโลอยู่ท่าเราอยู่หรือว่าเนาะมีมาโลอยู่ท่าเราสรอ ที่จะยังสายปลายตายนะปลายตายนะอะไรเจียวไปอะไรเจียวอะไรเจียวปัจจุบันนะแต่จะมาเล่นสาวไปเจริญนะปัจจุบันอะไรนะเจ อะไรวะเจอตวินเนาะอะไรเจอวะปะดาวนะอะไรวะเจอตวินพี่ฮะเอาเลยลายตายาญุญเนี่ยลายตายาญุญเนี่ยอ๋อยังกองยังกองอยู่ป่ะเนาะยังกองอยู่ ဒီမှာဒီတဲ့တဲ့ပုံနဲ့ဗီဒီယိုရိုက်ဖို့ဒီဖေးစာအလေးကြီးရောပတောင်းနဲ့အလေးရောဇေအတွက်လမ်းတရားမျိုးနဲ့ရန်ကုန်ပြောနော်ကြည့်တာဆိုရင်အခုကိုပြလိုက်အလေးရောဇေအလေးရောလမ်းတရားမျိုးနဲ့ရန်ကုန်ပြောပြောဖုံးသူညာကိုလေနေရှိကိုတုံးသူညာနေကွန်တောကြည့်တာဆိုရင် ဒီကောင်စစ်လောက်လိုက်နော်စစ်လောက်မယ်ဆိုရင်တော့ဖိုင်ကနေပြီးတော့စစ်ဖက်စနဲ့အရင်ဆုံးစစ်ပေးရမှာဖြစ်ပါတယ်ပြီးတော့ဗီနီယာမှာစစ်မှာလဲကျွန်တော် A4 size, A4 size and other. ဖွန်ဆိုင်တွေမြန်မာဖွန်တွေဟိုအဆိုင်းလုံးလိုက်တဲ့ဆိုတာတက်မှတ်လိုက်တာပေါ့နော်ပုံမှန်တက်မှတ်လိုက်တဲ့အဲ့ဒါကိုစစ်လုံးမယ်ကဲပြီးရင်ဒီကောင်လေးကိုပိတ်လိုက်လို့ရပြီနော်ပိတ်မယ်ပိတ်မယ်ကဲဒါဆိုရင်ဒီ Adobe Pagemaker 7.0မှာကျွန်တော်တို့ရေတခင်သာလာတာတော့အခုမှအခုက08ပေါ့နော် 1 2 3 4 5 အခုတင်ခင်းစာ07 ပြီးတော့7 နေပါလို့ရှိတယ်နော်ကြည့်တာဆိုရင်တော့အခုနကတင်ခင်းစာကျွန်တော်ပြောစောတဲ့တင်ခင်းစာဇာရွက်တရက်ကိုပုံသေးတက်မှတ်တဲ့တင်ခင်းစာကိုရမယ်လို့ထင်ပါတယ်ကဲဒါဆိုရင်အကြောင်းသူအကြောင်းသားတွေအားလုံးအဆင်ပြေကြပါစေကျေးဇူးလေးတင်ပါတယ်